အမောင်ကြောက်တဲ့မင်းအတွက်ရှယ်လေးတွေတီးထားတယ်အချစ်ရဲ့စက်ထုံးခင်းခင်းနဲ့စိတ်ချင်းငါတို့ချီရမယ်တိမ်တွေကိုအမြင့်တွဲထားတယ်ကောင်းငင်ဆိုင်ခင်းထဲမှာအမျိုးသမီးလေးတယောက်ဟာလှချင်နိုင်ကိုလှနေပါတယ်ဗျာတောင်တွေကနီးလေမြင်လေပဲလွယ်လွယ်နဲ့အစစ်မထင်ပါနဲ့ဂုဏနာတုံညမို့လို့အချစ်ရဲ့အပြစ်မမြင်ပါနဲ့အတန်ကိုဟစ်လို့လွမ်းနေတာပြေးနိုင်မယ်ဆိုရင်လေဒီခေါင်းတွေကကျွန်တော်အော်လေးတကောင်သာဖြစ်ချင်ပါရဲ့သူကြောင့်အိမ်မက်တွေညနဲ့ဆန့်ဖို့ကျွန်တော်မလုပ်နိုင်ဘူးဗျချစ်ကြီးကဖြစ်ပြီးရဲ့ပြန်မစုံနိုင်ဘူးဗျခင်းဒီပန်းလေးကသတိရလွန်လုံးလို့လွမ်းနေရရှာတယ်ခွန်မင်းကိုစားပြီးသူများသားသမီးကိုလွမ်းနေရပါတယ်အောင်မဲချိန်တိုင်းမှာလင်းပေးနိုင်ဖို့ဖျောင်းနိုင်တဲ့ချောင်းလိုမျိုးလောင်ကျွမ်းမဲ့သူပါရဲ့ကွယ်လမ်းများပြေးနိုင်